อาลุแม่มิงลาวาอากุมพับยาบีมังการ์โอเสียหิงแหลมยามาเปียนสูดีแกนดีกูรันเยทุบดีเตสาติอันเอชินโดจโนอีซันเตมูซาลันซาอุมาอับไงาก้องจินสักคนลุกพอไกแบบบรัชกิโชบาบูเนราจินดราบาบูโรดีเปียงแบบกินโดอัตเวพีตุรุอีเสียทัตเตมูมาจีมาลาเลียจโนตุรุอีกุญีมาบาเบบาเมียมาลุนายองเบนพิลีดีตรูอีลูกพ่อไก่แม่มีพิจารณาชั่งบุบาบูอนุกระหะบาบูดารณีบาบูรันนัมมีบาบูเนอชาชินีแม่ดีจันโอรุเนเมื่อแรงชินีใจปินเดียบาบูเนจันเนดารีบาบูโดดีเลยมาจากนาลายกุญีใจตรูอาลงบิฮาริมีพิจารณาตรูอีดีกาลงมาเลดมามีทวชกูยิ้มแม่ยาจินพิจารณาปามอกขาเกรียบปาลนีเลจโนรุเนตลีเดมสีเบมณีนายชาจีตูดีซินดีเดียวพิโตญาเลบีฮารีอสิทธะเป็นผู้ยีบีฮารีสันนีมีอลุลุดอปีเนเนตตาเรพิเอาในนายดูอเนงเอวดาตุยบุลียาเกรียบปาลนีดีเดียวบ่าวเวพิตีตูดีอาชาเนดาเดียวพิตีหูเบมเทียนยาจีตูดีจโนอีตะกามูจูพีละตลอดอาภิกาตูดีจโนอาตุ่ยเมียนลูดูมะมาเกเตียนอโลโกตุบวะอิยุเยเจอะภิทาสีลูมะโกนึ่นทุ่ยยาอิตะคาเตียนเยชွ่นผะชွ่นตะคาเตียนมั่นเมยยาอิญาหยอกลิงตูดีเสียอโลโกเปียนกอกปีตูอิตะไมซายาเลลาชาภวยมุมะโกเปียนเปียวจิงภิลุพอไกบะมะอาชွ่นล้านสีภิจောက်ตะตูโกเยซีติมเปลีดีนอลานามะซารุหัตติจโนอี้บอกะขอมิสะยิ้นတွင်ตุนัมเยကိုเปตวินทาบีตะละลินตะเจ็ง2เจ็งอเนซงลายောက်ใกล้ส่งเลရှိโทเซงกะตูอี้คันนาเทวาดอเนไทมายะคุเนไทดอโยชินดอบัวเนกวาชาลาบีดีตูอี้คิสันดอวะซาหมู่จองตะเซ็งอโพตะล้วยทินยันရှိดอเลตูอี้สัสสันบงจองจโนโรเนตะตาเดอภิยูซะยาลีดีบีฮาเนจองปูยี่ตีลาทะเพจี้ยวาปัญญาอีมะปาเบตีตั่นดอลงงานโกซองแยยี่มะผิดไหนจองยงจีลาอีเลตมะมะอีมะตีน้ามะเลบงมาตะนาเสียกองลาดีตรุโดดีคลีมะโกลั้นมะบอတွင်ปิดทาดีตุมหอตะยะลิน2ปยาลอภูคะเพแม้เนกินมะတွင်ดอเลนนะมะญาติอลุลุคันจาดีโทเฉิงกะอมยูตาอลุตมะตะยอกอีลุขะมาเซปายแทมะปูမျိုးသမီးအလုသမားတယောက်ဤဒုက္ခမှာ6ပိုင်းထက်မပိုကလေးအလုသမားတယောက်ဤဒုက္ခမှာမူ3ပိုင်းထက်မပိုတရက်ကို4ပဲလောက်ရသောသူကိုအလွန်ကံကောင်းသည်ဟုဆိုကြသည်လောက်ဖော်ကိုင်းမက်များနှင့်တိုင်ပင်ပြီးနောက်ကျွန်တော်ရွာ6ရာတွင်မူလာတန်းကြောင့်များဖွင့်ရန်ဆုံးဖြတ်လိုက်၏ကျွန်တော်တို့ကရွာသားများထံမှတောင်းဆိုသောအချက်မှာသူတို့အနေနှင့်ကျောင်းဆရာများအားနေရာထိုင်ခင်းပေးရန်ဖြစ်၏ကြံစည်များကိုကျွန်တော်တို့ကခံမိဖြစ်သည်ရွာသားများတွင်ပိုက်ဆံမရှိတော့လဲစားတောက်ဖွေရများကိုကထောက်ပံ့နိုင်ဆံနှင့်အခြားပစ္စည်းများထောက်ပံ့မည်ဟုလည်းကတိပြုကြသည်ဆရာရဖို့ကိစ္စမှာပြဿနာကြီးဖြစ်၏အဖို့အခမရပဲထိုနယ်မှဆရာများကလုံရန်ခဲရင်၏ကျွန်တော်စိတ်ကူးမှလည်းခလေးများအားတာမန်ကျောင်းဆရာများကိုမတင်စေခြင်းပေသူတို့၏ပညာရည်ချင်းသည်ဇာတိတလောက်အရေးမကြီးကြီးထို့ကြောင့်ကျွန်တော်သည်စေတနာဝန်ထမ်းဆရာများရရှိရန်နှိုးဆော်စွာထုတ်၏ချက်ချင်းပင်တုံ့ပြန်မှုကိုရရှိပေသည်ရှရီယော့ဂင်ဂါဒါရောင်ဒက်ရှ်ပန်ဒီသည်ဘာသာဆဟပ်ဆိုမန်နှင့်ပန်ဒလစ်တို့အားလွတ်လိုက်၏ရှရီမာတီအပန်တိကဘိုက်ခိုကလေးသည်ဘုံဘေမှ၎င်းမစ္စစ်အနန်တီဗိုင်ဗေးရှင်းဘရန်သည်ပူနာမှ၎င်းရောက်လာကြ၏အာရှွမ်မှชุตลาสุรินทานะตะเนกะตันตอตาเทวดัสตุอาขออยู่ไลติโทฉิงลောက်มาเป็นมหาเทวะเดไซเนนารหารีปาริกโตติตรุอิสนีมะเนอตุจโนเนตะลีเดสิยันยောက်ลาจาอิกัสตุบัยโกเลขอไลอิ၎င်းดิอโตเป็นตองตินตอตัพเพตะคูผิดติเชอรีมาตีอบันตีกบายเนเชอรีมาตีอนันตีบายโตติเดปัญญาตัญญาဖြစ်ကြ၏သို့သောเชอรีมาตีดูกาเดไซเนเชอรีมาตีมณี
ပင်ပါရိခတို့သည်ကိုဂျာရဒီစာအနေငယ်သာတတ်ကြ၏ကက်စတူးပိုင်းကထိုမြပင်မတတ်ချီဤမျိုးသမီးတို့ကကလေးများအားဟင်ဒီဘာသာကိုဘလို့သင်နိုင်ကြမလဲကျွန်တော်ကသူတို့အနေဖြင့်ကလေးများအားတရားနှင့်သုံးနှုန်းထက်တန်ရှင်းရေးနှင့်အမူအရာညီကျေးမှုကိုပို၍သင်ကြားရမည်ဖြစ်ကြောင်းရှင်းပြ၏ထို့ပြင်ဂူဂျာရတီဟင်ဒီနှင့်မာရတီဘာသာအခရာတို့တွင်ထင်သလောက်ခြားနားချက်မရှိကြောင်းမူလာဒန်းများတွင်စာလုံးအခရာနှင့်ကနန်းသင်ကြားမှုသည်ခဲယဉ်သောကိစ္စမဟုတ်ကြောင်းရှင်းပြ၏အချို့တရားအဖြစ်အမျိုးသမီးများကိုင်သောအတန်းများသည်အော်မြင့်ဆုံးဖြစ်နေ၏ဤအတွေ့အကြုံကသူတို့ကိုအားတက်စေ၍အလုပ်တွင်ပိုပြီးစိတ်ဝင်စားစေ၏အပန်တိကပိုင်းဤကြောင့်သည်စံပြဖြစ်လာ၏သူသည်အလုပ်ကိုစိတ်ရောကိုယ်ပါဆောင်ရွက်သည်ဤအမျိုးသမီးများမှတဆင့်ကျွန်တော်သည်ကြေးရွာသူများအားအတော်အတန်ထိတွေ့နိုင်ခဲ့သည်သို့သောကျွန်တော်သည်မူလာတန်းပညာလောက်နှင့်မရက်လိုပေရွာများသည်ကျမ်းမာရေးနှင့်မညီညွတ်လမ်းများသည်လည်းမြစ်ပတ်၏ရည်တွင်းများသည်ရှွန့်ပွက်ဖြင့်နန်းစော်နေ၏ခြံဝင်းများမှမခံရနိုင်အောင်ညစ်ပတ်နေ၏လူကြီးများသည်ကျန်းမာရေးအသည့်အလွန်လိုအပ်နေ၏သူတို့အားလုံးအရေးပြားယောဂအမျိုးမျိုးခံစားနေကြရ၏ထို့ကြောင့်တန်ရှင်းရေးအလုပ်ကိုတတ်နိုင်သမျှလုပ်ရန်နှင့်သူတို့ဘဝ၏အခြေအနေတိုင်းကိုထိုးပေါက်ဝင်ရောက်ရန်ဆုံးဖြတ်ကြသည်ဤအလုပ်အတွက်ဆရာဝန်များလို၏ကျွန်တော်ကကွယ်လွန်သူဒေါက်တာဒေးဗ်အားအကူအညီပေးပါရန်အိန္ဒိယပြည်ဝန်ထမ်းအသင်းအားပန်ကြားလိုက်၏ကျွန်တော်တို့သည်မိတ်ဆွေရင်းများဖြစ်ကြ၏သူက6လကူညီရန်သဘောတူရာဆရာတို့အားလုံးသူ့လက်အောက်တွင်အလုပ်လုပ်ကြရလေသည်သူတို့အားလုံးကိုမကြေနပ်ချက်များနိုင်ငံရေးကိစ္စများနှင့်မပတ်သက်ကြရန်ညွှန်ကြားထားသည်မကြေနပ်ချက်တိုင်တန်းလူသူများသည်ကျွန်တော်ထံလာကြရန်ဖြစ်၏မိသူမျှမိမိထင်ရန်မလုပ်ရသူတို့ကဤညွန်ကြားချက်များကိုတစ္ဆာရှိမှုနှင့်ဆောင်ရွက်ကြလေသည်စီကံမဲမှုတစ်ခုကိုမျှမလုပ်ကြအပိုင်းငါခေါင်းစဉ်18ကြေးရွာများကိုထိုးပေါက်အတတ်နိုင်ဆုံးကြောင်းတစ်ကြောင်းတွင်အမျိုးသားတစ်ယောက်အမျိုးသမီးတစ်ယောက်ထားရှိ၏ဤစေတနာဝန်ထမ်းများသည်စေကုသရေးနှင့်တန်ရှင်းရေးကိုဂရုစိုက်ကြရ၏အမျိုးသမီးများကိုအမျိုးသမီးများဖြစ်သာချဉ်းကပ်ကြရမည်ဖြစ်လေသည်စေကူတာရီမှာယိုးလှလွယ်လှကြီးကျက်စုစီကွီနိုင်နှင့်ဆာလဖာဖျောင်းချက်များသာစေတနာဝန်ထမ်းများအားပေးတာဤလူနာကရှာကွဲဒီကိုဖြစ်စေဝမ်းကျုပ်ဒီကိုဖြစ်စေပြလာပြောလျင်ကျက်စုစီတိုက်ရဤဖျားလျင်ကျက်စုစီတိုက်ပြီးကွီနိုင်တိုက်ရဤအနာအရှာဖြစ်လျင်စင်ကြယ်စွာဆေးပြီးဆာလဖာဖျောင်းချက်လိမ့်ပေးရဤမိတိလူနာကိုများဆေးကိုအိမ်သို့ယူသွားခွင့်မပြုရှုပ်ထွေးသောကိစ္စပေါ်တိုင်းဒေါက်တာဒေးဗ်အားခေါ်ရ၏ဒေါက်တာဒေးဗ်သည်ဌာနခွဲများကိုတတ်မှတ်သောရက်များတွင်တွားရောက်ကြည့်ရှုလေသည်လူပေါင်းများစွာသည်ဤရိုးရှင်းသောကုသမှုဖြင့်အကျိုးခံစားကြရ၏ဖြစ်နေကြယောဂများအားတာမန်ကုသမှုဖြင့်ပြောင်းနိုင်သည်ကိုကြည့်လျင်ဤလုံနီးလုံဟန်ကိုဘာမျှအံ့ဩစရာမလိုချေလူတို့အတွက်ကဤအစီအစဉ်မှာအဆင်ပြေ၏တန်ရှင်းရေးလုပ်ငန်းကခက်ခဲ၏လူများသည်ဘာကိုမျှကိုယ်တိုင်မလုပ်လို့ကြကြည်လေသမားများကပင်ဓမြက်စီလဲသောအလုပ်ကိုမလုပ်တို့ကြတို့ရာတွင်ဒေါက်တာဒေးဗ်သည်လွယ်လွယ်နှင့်စိတ်လျှော့တတ်သူမဟုတ်ချေသူနှင့်စေတနာဝန်ထမ်းများသည်ကြေးရွာတစ်ခုကိုစံပြအနေဖြင့်တန်ရှင်းအောင်အားကုန်လုပ်ကြ၏လမ်းနှင့်ခြံဝင်းများကိုဓမြက်စီလဲကြ၏ရေတွင်းများကိုတန်ရှင်းကြ၏ရေကန်များကိုရေဖြည့်ကြ၏ရွာသားများထဲမှစေတနာဝန်ထမ်းများပေါ်ထွက်အောင်စီယုံကြ၏အချို့ကြေးရွာများတွင်လူတို့သည်သူတို့ကိုရှက်ပြီးအလုပ်လုပ်ကြ၏အချို့ရွာများတွင်ကလူတို့မှစိတ်ထန်တန်လာသဖြင့်ကျွန်တော်ကသွား၍ရအောင်လမ်းများကိုပြုပြင်ကြ၏ဤချစ်စရာကောင်းသောအတွေ့အကြုံများသည်လူတို့စိတ်မပါမှုကြောင့်ခါတီးသောအတွေ့အကြုံများနှင့်ရောနှောနေလေသည်အချို့ရွာသားများကဤလုပ်ငန်းကိုမနစ်သက်ကြောင်းပြောင်းပွင့်ပြောကြ၏ယခုအခါအစည်းအဝေးများစွာတွင်ကျွန်တော်ပြောခဲ့သောအဖြစ်အပျက်တစ်ခုကိုပြောပြလို၏ BT ဟာဗာသည်ကျွန်တော်တို့ကြောင်းတရှိသောရွာကလေးများထဲမှရွာတရာဖြစ်၏ထိုရွာနီးမှရွာငယ်လေးတရာသို့ရောက်သွားရာအမျိုးသမီးများသည်အလွန်ညစ်ပတ်စွာဝတ်ထားကြကြောင်းတွေ့ရလေသည်ထို့ကြောင့်သူတို့၏အဝတ်များကိုဘာကြောင့်မလျှော်ဖော့ကြသည်ကိုဇနီးအားအမေခံ၏သူကမေးရာအမျိုးသမီးတယောက်သည်တဲတဲသို့ဝင်သွားပြီးဒီမှာကြည့်ပါအချားဝတ်တွေထည့်ထားတဲ့တစ်တာနဲ့ဘီရိုမရှိပါဘူးကျမဝတ်ထားတဲ့စာရီတထည်ပဲရှိပါတယ်
ถ้ากูไปลบีชอยามเลยจะมาสูงยาวแท้ใส่แต่เทปีบาลูมาให้ตมาจีกูพี่บ้าให้ลูสูงจะมาหนีได้ยี่ชูบีตั้งแต่ชิ้นชิ้นไปบ้าเมลูกระดิบไปบ้าเมหูพี่อีแดงเอ๋ดีชวนเจ้าคุ้มหูอินเดียยาบังมีอาจารย์ด้วยสียาดอปงจันตาดีอินเดียบีซีแดงเอ๋บังมีอาจารย์ปริบอกามาสีอเวเลซียามาสีအရှက်လုံယုံအဆုပ်အနှုပ်ကလေးများသာဝစ်ဆင်ထားရလေသည်အတွေ့အကြုံတစ်ခုကိုပြောပြပါဦးမည်ချမ်ပါရန်တွင်ဝါနှင့်တန်ငယ်ပေါ်လာပါ၏ဘီတီဟာဘာမှကြောက်မှ၎င်းတို့နှင့်စောက်ထားခြင်းဖြစ်သည်တညတွင်တစုံတယောက်မဲနယ်ကင်းပိုင်ရှင်များ၏တပည့်လည်းဖြစ်ကောင်းဖြစ်မည်က၎င်းကိုမိရှို့ပစ်လိုက်သည်နောက်ထပ်ဝါတက်ကဲဖြင့်ကြောင်းဆောက်ရန်မတင်တော်ကြီးเจ้าโกเชริยุซูมันเนกัสตูไบโดอุ้งฉုံနေကြသည်เชริยุซูมันကအိမ်ကောင်းစားတစ်လုံးစောင့်ရန်ဆုံးဖြတ်ရာသူဤအလုတ်ကိုအားကြပြီးလူလူကဝိုင်း၍လှုပ်အားပေးကြသဖြင့်အုတ်ဖြစ်အိမ်တစ်လုံးစောင့်နိုင်လေသည်ဤအဆောက်အုံကိုကမိရှုမှမကြောက်ရတော့ကြည်ဤတို့ဖြင့်စေစနာဝန်ထမ်းများသည်သူတို့ဤเจ้าများတန်ရှင်းရေးလုပ်ငန်းနှင့်စေဝါကုသမှုတို့ဖြင့်လူတို့၏ယုံကြည်လေးစားမှုကိုရရှိပြီးဩဇာရှိလာကြသည်သို့သောဤလုပ်ငန်းကိုအစဉ်ခိုင်မြဲစေရန်ကျွန်တော်ရည်ရွယ်ချက်သည်မအောင်မြင်ပါစေစနာဝန်ထမ်းများမှခိတ္တလာရောက်ကြခြင်းဖြစ်သည်နောက်ထပ်လည်းမရနိုင်တော့ဘီဟာမှအမြဲတမ်းဝန်ထမ်းမိပုဂ္ဂိုလ်များလည်းမရနိုင်ကြချမ်ပါရန်လုပ်ငန်းပြည်လင်ပြည်ချင်းအပြင်မှအလုပ်တို့ကကျွန်တော်အားဆွဲခေါ်သွားကြ၏